ချင်းနာမောင်ပါကပြောက်ဆုံးသွားတဲ့အချိန်ငါဘွားဆိုတာအရင်မဲ့တော့လွင်ပြင်းဒီကြံသမားကိုတို့ကတောင်းတမ်းကြီးတွေမုံတိုင်းနဲ့အတူလိုက်ခဲ့တဲ့အမုန်းလေးယူတွေဆုံးယူတဲ့များဦးတွေကြာမာတာကမြေပွဲတန်လို့မုံရသံပေးအချစ်တော်မဝဲမဖြစ်တော်မြင်ရဲ့ဦးလျောင်းဖြာကလမ်းမညာပေါင်းများစွာအဖို့ပြုလိုက်ပါမယ်